မင်္ဂလာပါခင်ဗျာ2023ခုနှစ်အောက်တိုဘာလ2ရက်ဗိုလ်ထုတ်နေ့ညပိုင်းလွတ်လပ်တဲ့အာရှသံ RFA ရဲ့ရုပ်မြင်သံကြားအစည်းအဝေးကိုအမေရိကန်ပြည်သူ့ Washington DC မြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါပြီခင်ဗျာကျွန်တော်ကကျော်မဲထွန်းပါ RFA အစည်းအဝေးကိုမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီထိထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီကနေ့အတွက်ထူးခြားသတင်းတွေကိုစပြီးတော့တင်ပြပေးပါမယ်ခင်ဗျာရခိုင်ပြည်နယ်တန်တွဲမြို့နယ်သပြုချံရွာမှာမနေ့ကအစဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုနဲ့မိရှို့တိုက်ခိုက်တာတွေကြောင့်ကမန်တိုင်းရင်းသားမွတ်စလင်5ဦးသေဆုံးခဲ့တယ်လို့သိရပါတယ်။သေဆုံးသူ5ဦးထဲမှာ4ဦးကအမျိုးသားတွေဖြစ်ပြီး2ဦးကအမျိုးသမီးတွေဖြစ်တယ်လို့အမည်မဖော်လိုတဲ့ရဲအရာရှိတို့ကပြောတဲ့အကြောင်းဒီကနေ့နောက်ဆုံးရရှိတဲ့ AFP သတင်းမှာဖော်ပြထားပါတယ်။ RFA ကသတိကြားစုံစမ်းချက်အရဒီအကြမ်းဖက်မှုတွေကြောင့်နေအိမ်56လုံးမီးလောင်ပျက်စီးခဲ့တယ်လို့တန်တွဲခရိုင်ရဲတပ်ဖွဲ့ကအမည်မဖော်လိုသူအစ်မြင့်အရာရှိတို့ကပြောပါတယ်။မနေ့ကအကြမ်းဖက်မှုတွေကြောင့်ဖြစ်ပွားခဲ့တဲ့သပြုချိုင်ကြီးရွာကကမန်းမျိုးသမီးတူသေဆုံးခဲ့တယ်လို့တောင်ကုတ်ကနေတန်တွဲကိုဆိုင်ကနဲ့လာရောက်တဲ့ရခိုင်မျိုးသား၄ဦးဟာလည်းရွှေလီကြီးရွာနီးမှာအကြမ်းဖက်တိုက်ခိုက်ရတဲ့အတွက်ဒဏ်ရာရရှိခဲ့တယ်လို့ရဲရာရှိကဆိုပါတယ်။ဒီကနေ့မှာတော့အကြမ်းဖက်မိရှို့တိုက်ခိုက်တာတွေဖြစ်ပွားတဲ့ကြီးရွာ၃ရွာနဲ့တန်တွဲမျိုးပေါ်မှာရဲတပ်ဖွဲ့ဝင်တွေအပြင်စစ်တပ်ကပါလာရောက်ပြီးလုံခြုံရေးတာဝန်ယူထားတယ်လို့ဒေသခံတွေနဲ့ရဲတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။တန်တွဲမြို့ပေါ်မှာည9နာရီကနေမနေ့5နာရီထိညမထွက်ရအမိန်ကိုည6နာရီကနေမနေ့6နာရီထိပြောင်းလဲထုတ်ပြန်ခဲ့တယ်လို့သိရပါတယ်။ဒီဘက်ကတွေကြောင့်နေအိမ်တွေဆုံးရှုံးခဲ့ရသူတွေအတွက်လင်းတီကြီးရွာမှာဒုက္ခသည်စခန်းတစ်ခုဖွင့်လှစ်ထားပြီလို့လည်းသိရပါတယ်။တပြုချိုင်တဲ့ပေါက်တော့ကြီးရွာတွေမှာမနေ့ကဖြစ်ပေါ်တဲ့အကြမ်းဖက်မိရှို့တာတွေကြောင့်ထွက်ပြေးပုန်းရှောင်နေကြသူတွေဟာလည်းသက်ဆိုင်ရာကြီးရွာတွေကိုပြန်လဲရောက်ရှိလာကြပြီလို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာရခိုင်တိုင်းသားတွေနဲ့မွတ်စလင်တွေကြားပြိပက္ခတွေဆက်ပြီးတော့မဖြစ်အောင်ပြည်သူတွေနဲ့ပူးတွဲပြီးတော့ကြိုးပမ်းဖို့ပြည်နယ်အစိုးရကိုသမ္မတဦးသိန်းစိန်ကတိုက်တွန်းလိုက်ပါတယ်စစ်တွေမျိုးကရခိုင်ပြည်နယ်အစိုးရအဖွဲ့ရုံးမှာဒီကနေ့မနေ့ပိုင်းကအစိုးရတာဝန်ရှိသူတွေဌာနဆိုင်ရာတွေနဲ့တွေ့ဆုံပွဲမှာဦးသိန်းစိန်ကအခုလိုတိုက်တွန်းလိုက်တာဖြစ်ပါတယ်ရခိုင်တိုင်းသားတွေနဲ့မွတ်စလင်တွေကြားပြန်လည်သင့်မြတ်အောင်ကြိုးပမ်းနိုင်မဲ့ဂျာကန်အဖွဲ့အစည်းတစ်ခုဖွဲ့ပေးဖို့လိုအပ်ကြောင်းရခိုင်ပြည်နယ်ဝင်းကျုံဦးလမောင်တင်ကသမ္မတဦးသိန်းစိန်ကိုတင်ပြခဲ့တယ်လို့လည်းသတင်းရရှိပါရတယ်။ဦးသိန်းစိန်ဟာဒီကနေ့မနေ့စစ်တွေမျိုးကရခိုင်တိုင်းသားတွေနဲ့မွတ်စလင်ခေါင်းဆောင်တွေနဲ့တွေ့ဆုံရမှာနှစ်ဖက်တင်းတင်းမြတ်မြတ်နေထိုင်ကြဖို့တိုက်တွန်းခဲ့တယ်လို့မနေ့ကမြောက်ဦးကြောက်တော်နဲ့မောင်တော်မျိုးတွေကရခိုင်တိုင်းသားတွေမွတ်စလင်ခေါင်းဆောင်တွေနဲ့တွေ့ဆုံရမှာလည်းငြိမ်းချမ်းစွာအတူလက်တွဲနေထိုင်ရေးပြောကြားခဲ့တယ်လို့သိရပါရတယ်။သမ္မတဦးသိန်းစိန်ဟာဒီကနေ့နေ့လယ်ပိုင်းမှာကြောက်ဖြူနဲ့တန်တွဲမျိုးကိုသွားရောက်ပြီးတော့နှစ်ဖက်ခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးမယ်လို့လည်းသိရပါရခင်ဗျာ။တန်တွဲမြို့နယ်မှာအကြမ်းဖက်မှုတွေဖြစ်ပွားတဲ့တဲ့တွေကြောင့်အမေရိကန်ပြည်အောင်စုအနေနဲ့စိုးရိမ်မခင်ဖြစ်မိတဲ့အကြောင်းဒီအကြမ်းဖက်လို့ရက်တွေကိုပြင်းပြင်းထန်ထန်ရှုံချတဲ့အကြောင်းရန်ကုန်မြို့အမေရိကန်တန်ရုံကဒီကနေ့မှာကြေညာချက်တွေကိုပြောကြားလိုက်ပါတယ်။အမေရိကန်တန်ရုံအနေနဲ့ရခိုင်ပြည်နယ်ကအခြေအနေတွေကိုမျက်ခြေမပြတ်စောင့်ကြည့်နေတယ်လို့လည်းဆိုပါရယ်။သက်ဆိုင်ရာအာဏာပိုင်တွေအနေနဲ့ဒီအကြမ်းဖက်မှုတွေကိုမြန်မြန်ဆန်ဆန်ပြတ်ပြတ်သားသားကင်တွယ်ဖြေရှင်းဖို့အကြမ်းဖက်မှုကျူးလွန်သူတွေကိုပေါ်ထုတ်ရေးယူဖို့ဒေသခံတွေအကာအကွယ်ပေးဖို့အလေးနဲ့တိုက်တွန်းတဲ့အကြောင်းလဲဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်မှာလုံခြုံရေးတရားဥပဒေစိုးမိုးရေးလူသားချင်းစာနာမှုအကူအညီတွေရရှိရေးနဲ့ပြန်လည်ရင်ကြားစေရေးတို့အတွက်ပြည်ထောင်စုအစိုးရနဲ့ဒေသန္တရအာဏာပိုင်တွေအခုထက်ပိုပြီးတော့လှုပ်ဆောင်ဖို့လဲအမေရိကန်တိုင်းကတောင်းဆိုတိုက်တွန်းလိုက်ပါတယ်။အထူးသဖြင့်မွတ်စလင်လူမှုအတိုင်းအဝိုင်းကိုပြစ်မှတ်ထားပြီးတော့အခုလိုကြမ်းဖက်တဲ့အပေါ်ကန့်ကွက်ဆန့်ကျင်ပြီးအပြန်အလှန်လေးစားမှုနဲ့ငြိမ်းချမ်းချမ်းအတူရှင်တွဲနေထိုင်နိုင်ရေးအတွက်ကြိုးပမ်းကြဖို့လည်းဘာသာရေးလူမျိုးရေးကောင်းဆောင်တွေပါဝင်မြန်မာနိုင်ငံသားအားလုံးကိုတောင်းဆိုထားပါတယ်ခင်ဗျာမန္တလေးတိုင်းမိထီလာမြို့မှာအကြမ်းဖက်တိုက်ခိုက်တာတွေဖြစ်ပွားခဲ့တာ6လကျော်ကြာပြီဖြစ်ပေမဲ့လို့အိုးအိမ်ဆုံးကွာထွက်ပြေးရတဲ့ဒေသခံဒုက္ခသည်အများစုဟာဒုက္ခသည်စခန်းတွေမှာနေထိုင်နေရဆဲဖြစ်ပါတယ်ဒီအကြောင်းတွေကိုတော့ကျွန်တော်တို့ RFA သတင်းတော့ကိုကျော်ထွန်းနိုင်ကစူးစီးတင်ပြထားပါတယ်ခင်ဗျာမိထီလာမြို့မှာလွန်ခဲ့တဲ့မတ်လကအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးနောက်ပိုင်းအိုးအိမ်ဆုံးခွာထွက်ပြေးရသူတွေကိုဒုက္ခသည်စခန်းတွေမှာနေရာချပေးခဲ့ပါတယ်။ပြိပခဖြစ်ပွားခဲ့တာ6လကျော်ကြာမြင့်ခဲ့ပြီဖြစ်ပေမဲ့အခုချိန်ထိဒုက္ခသည်စခန်းတွေမှာနေထိုင်နေရတဲ့သူဦးရေ4000ကျော်လောက်ရှိနေပါသေးတယ်။အဲ့ဒီဒုက္ခသည်စခန်းတွေမှာမွတ်စလင်ဒုက္ခသည်အရေအတွက် 3300 ကျော်ရှိပြီးဗုဒ္ဓဘာသာဒုက္ခသည်အရေအတွက် 800 ကျော်လောက်ရှိနေတယ်လို့သိရပါတယ်။မွတ်စလင်တွေကိုခရိုင်အာဂါသာကွင်းပို့ဆောင်ဆက်သွယ်ရေးတင်နန်းကြောင်းနဲ့ဒီအရင်မြစ်စကန်တွေမှာယာယီဒုက္ခသည်စကန်တွေဖွင့်လှစ်ထားရှိပါတယ်။ဗုဒ္ဓဘာသာဝင်ဒုက္ခသည်တွေကိုသာသနာယက္ခိတဘုန်းကြီးကြောင့်အုပ်ပုပရိယတိစာသင်တိုက်တွေမှာထားရှိပါတယ်။ဒုက္ခသည်စကန်တွေမှာနေထိုင်နေရတာဟာအခက်ခဲတွေရှိနေတဲ့အတွက်ဆက်လက်မနေထိုင်လို့တော့ကြောင်းခိုင်အားကစားကွင်းအတွင်းမှာဖွင့်လှစ်ထားတဲ့ဒုက္ခသည်စကန်မှာနေထိုင်သူဒေါ်တီရာကပြောပါတယ်။ဒီမှာဘယ်လိုလဲဒုက္ခရောက်တာပေါ့နော်အကာရမရှိပါဘူးဖြစ်တော့
လူတိုင်းကိုယ်ကိုပြန်ကြည့်နေကြတယ်။စောင့်ဝင်းတီးရတယ်။အမျိုးထွက်ပြီးလုံးလို့ရတဲ့လူတွေရတယ်။အများကြီးလူတွေများသေးဘူးပေါ့။ဒုက္ခသည်စကန်တွေမှာကိုလုံးနေထိုင်သူတွေဟာအလှူရှင်တွေလူတိုင်းနဲ့ရိတ်ခါနဲ့စားတောက်နေထိုင်ရတာဖြစ်ပြီးလာကြောင်းကြာမြင့်လာပြီးဖြစ်တာကြောင့်အလှူရှင်တွေဟာတစားတစားရှားပါးနေတယ်လို့ဒုက္ခသည်တွေကိုကူညီနေတဲ့မိတိလာမျိုးကဟာဂျီကိုမြင့်ထွေးကပြောပါတယ်အလူရှင်နေတဲ့အပေါ်မှာဒုက္ခသည်တွေစားရေးတောင်းရေးနေထိုင်အဆက်အအရာရာပေါ့နော်အားလုံးဒုက္ခရောက်တဲ့အတွက်အမြန်ဆုံးဟာလာမိမိနေရာအမိုးအောက်ထပ်ကိုပြန်ရောက်စေခြင်းနဲ့ကျွန်တော်ရဲ့ဆန္ဒပေါ့ဗျာဒုက္ခသည်တွေလည်းဒီဆန္ဒပါပဲမိတိလာမျိုးမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မိရှုံမှုတွေအတွင်ပျက်စီးသွားတဲ့နေအိမ်တွေကိုအစိုးရကပြန်လည်တည်ဆောက်ပေးမယ်ဆိုတဲ့ကိစ္စမှာအိုးအိမ်ဆုံးရှုံးခဲ့တဲ့ဒုက္ခသည်တွေနဲ့အစိုးရကြားသဘောထားကွဲလွဲမှုတွေရှိနေတယ်လို့သိရပါဗျ။မိထီလာမျိုးကဒုက္ခသည်တွေကိုကူညီပေးနေသူဦးခင်နှန်းရဲ့ပြောကြားချက်အရဒုက္ခသည်တွေဟာသူတို့အရင်နေထိုင်ခဲ့တဲ့နေအိမ်တွေမှာပြန်လည်နေထိုင်လို့ကြပြီးအစိုးရကစောက်ပေးမဲ့အေယာစီမံကိန်းတွေမှာမနေချင်ကြဘူးလို့ပြောပါဗျ။အာနာပိုင်ကသူတို့စီစဉ်တာတခုပေါ့နော်။သူတို့စီစဉ်တာကဒီကျူးကျော်တွေရဲ့ဟလာအိမ်တော်ဝဲအိမ်တော်သက်တည်းအကုန်လုံးဒီမှာအထက်မြင့်ဆောက်ပြီးတော့ဟလာဟိုကျန်တဲ့ကျူးကျော်တွေလည်းဒီမှာအပေါ်ထမှာထားမယ်ဒီဒေသခံတွေအောက်ထပ်မှာထားမယ်သူအဲ့လိုစဉ်းတယ်ဒါပေမဲ့ဒီဒေသခံတွေရောက်တော့ဘာလို့လဲဆိုတော့ဒီမှာသူတို့နေရာလေးကိုသူတို့အဆောက်အဦဆောက်မပေးခြင်းနေသူတို့နေရာလေးတွေသူပြန်နေခြင်းနေဒယ်လီထူနေရာနေရာလက်တလုံးမှာအစိုးရကအိမ်မပြတ်စီးပဲကျန်နေသူတွေကိုတဖြည်းဖြည်းချင်းမူလနေရာတွေမှာပြန်လည်နေထိုင်ခွင့်ပြုနေသလိုအင်အားစီမံကိန်းကိုတော့အကောင့်တွေဖော်ဖို့ပြင်ဆင်နေရုံအဆင့်သာရှိသေးတယ်လို့သိရပါတယ်ခင်ဗျာ။အားဖြင့်တော့ကိုကျော်ထွန်းနိုင်တင်ပြသွားတာပါခင်ဗျာ။မြောင်းနိုင်ငံမှာဘာသာရေးလူမျိုးရေးအသွန်ဆောင်တဲ့အကြမ်းဖက်ပြိပက္ခတွေဖြစ်ပွားနေတာကိုထိထိရောက်ရောက်အရေးယူမဆောင်ရွက်နိုင်မှုဆိုရင်ပြဿနာတွေပုံမကြီးထွားခြေပြန့်လာပြီးတိုင်းပြည်ရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေထိခိုက်လာနိုင်တယ်လို့ ICG လို့ခေါ်တဲ့နိုင်ငံတကာပြိပက္ခစောင့်ကြည့်လေ့လာရေးအဖွဲ့ကသတိပေးလိုက်ပါတယ်။မြန်မာနိုင်ငံမှာမွတ်စလင်တွေပေါ်အကြမ်းဖက်မှုနဲ့ပတ်သက်ပြီးတော့အသွင်ကူးပြောင်းရေးရဲ့အမှောင်ပဲချမ်းလို့အမည်ပေးထားတဲ့အစီရင်ခံစာတစ်စောင်ကို ICG အဖွဲ့ကအောက်တိုဘာ1ရက်မနေ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်။အကြမ်းဖက်တာတွေကိုအစိုးရကထိထိရောက်ရောက်မဆောင်ရွက်နိုင်သရွေ့လူအဖွဲ့အစည်းတို့မှခံယူချက်သဘောထားတွေမပြောင်းလဲနိုင်သရွေ့အကြမ်းဖက်မှုတွေဆက်ပြီးဖြစ်ပွားနိုင်ပြီးတော့အသွင်ကူးပြောင်းရေးလုပ်ငန်းစဉ်တွေပေါ်ထိခိုက်နိုင်တဲ့အပြင်ဒေတာတို့နဲ့နိုင်ငံတကာအလဲမှာမြန်မာနိုင်ငံရဲ့ရည်တည်ချက်ပေါ်တရောက်အကျိုးတရောက်တာတွေရှိလာနိုင်တယ်လို့အစိုးရခန်းသားမှာဖော်ပြထားပါတယ်။အာဏာရှင်စနစ်အောင်မှာနှစ်ပေါင်းများစွာအောင်းဤခဲ့ရတဲ့မကျေနပ်ချက်တွေနဲ့ဘာသာရေးအရေးချုပ်နိုင်ငံရေးအင်အားစုတချို့ရဲ့လှုပ်ဆောင်မှုတွေပူးပေါင်းစီးပြီးမွတ်စလင်တွေကိုပြစ်မှတ်ထားလာတာဟာစိုးရိမ်စရာအခြေအနေဖြစ်တယ်လို့လည်း ICJ အစိုးရခန်းသားမှာဖော်ပြထားပါတယ်ခင်ဗျာ။ AR တိုင်းဟင်္ဒရာခရိုင်လေးမျက်နှာမြို့နယ်မှာလဲယာမြေဆုံးရှုံးခဲ့ရတဲ့လေသမားတွေကလေယာမြေတိမ့်စီခံရတဲ့ဗုဒ္ဓလိကကုမ္ပဏီတစ်ခုနဲ့လွှတ်တော်အမတ်တူကိုတရားစွဲဆိုရာမှာဟင်္ဒရာခရိုင်တရားရုံးကစတင်စစ်ဆေးဖို့လက်ခံလိုက်တယ်လို့သိရပါတယ်။မင်းတို့ပဲရီနှမ်းနေပြောင်းနေစိုက်တာတရားမဟုတ်ဘူးဆိုတော့ကျွန်တော်တို့စိုက်ပြုတ်ထားတဲ့ပဲရီနေနှမ်းနေဓာတ်ရည်နဲ့ညံ့ဘရောဘာဒီကိုပေါက်ကူးနဲ့ဝင်းပြီးစိုက်ဥယျာဉ်တွေကိုလည်းတရားပင်တွေဝါပင်တွေလည်းအကုန်ဓာတ်နဲ့ကိုလွှတ်နဲ့လှည့်အဲ့လိုလက်တော့လေးမျက်နှာမြုပ်နယ်အတွင်းကလေသမား80လောက်ပိုင်ဆိုင်တဲ့လေယာဉ်မြေဧက300ကျော်ပြန်ရဖို့အတွက်ဒီကနေ့ရန်ကုန်မြို့ KSS စားတောက်ဆိုင်မှာသတင်းစာရှင်းလင်းပွဲတရပြုလုပ်ခဲ့ပါတယ်။လေသမားတွေကတရားစွဲဆိုတာကိုလက်ခံလိုက်တာဟာ AR တိုင်းမှာဒီလေမြေလေယာဉ်မြေအမှုဟာပထမဆုံးအကြိမ်ဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ Public Equity Law Fund ဥပဒေကြိုးဆောင်အဖွဲ့ကရှေ့နေကိုဖိုးဖြူကပြောပါတယ်။လေမျက်နှာမြုပ်နယ်ဝရောဝါရောကွင်းထောက်ကြံကွင်းမျိုးကုန်းလဲတန်ငယ်စတဲ့ကြေးရွာတွေကလဲသမားတွေရဲ့လဲယာမြေတွေကိုပြီးခဲ့တဲ့2009ခုနှစ်မှာဗုဒ္ဓလိကကုမ္ပဏီတစ်ခုနဲ့လွှတ်တော်အမတ်တူကသိမ်းယူခဲ့တယ်လို့ဆိုပါတယ်လဲသမားတွေတရားစွဲဆိုတဲ့ထားတဲ့အမှုကိုအောက်တိုဘာ6ရက်နေ့မှာစပြီးတော့ရုံးတင်စစ်ဆေးမယ်လို့သိရပါတယ်ခင်ဗျာရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်မိချောင်းကန်ရက်ကွက်အပိုင်း1နှစ်3မှာလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ခရဲကသိမ်းဆည်းခံခဲ့ရတဲ့မြေတွေပြန်ပေးဖို့မြေပိုင်ရှင်200ကျော်ကဒီကနေ့ရန်ကုန်မဟာဗန္ဓုလပန်းချံရှိမှာပထမဆုံးအကြိမ်တပိတ်စခန်းဖွင့်ဆန္ဒပြပါရယ်ပြီးခဲ့23ရက်ကတပ်ပိုင်မြေဖြစ်သိမ်းယူခဲ့တဲ့မြေကိစ္စတွေကိုဌာနဆိုင်ရာကဖြေရှင်းမပေးရင်တပိတ်စခန်းကိုရုပ်သိမ်းမှာမဟုတ်ဘူးလို့ဆန္ဒပြသူတွေကပြောပါရယ်1992ခုနှစ်စစ်အစိုးရတက်ခါစလက်ထက်ကမိချောင်းကန်ရက်ကွက်အပိုင်း1နှစ်3မှာထောင်ထဲချီတဲ့မြေနေရာတွေကိုတပ်ပိုင်မြေဖြစ်သိမ်းယူခဲ့လို့ဆိုပါရယ်အဲ့ဒီနောက်ဒေသခံတချို့ကလိုင်းတာယာမှာမြေနေရာတွေရောင်းချပေးခဲ့ပြီးတချို့ကတော့ဘကိုးရုံးမအဆက်ကိုပြောင်းရွှေ့ခဲ့တယ်လို့ပြောပါရယ်
နေပြည်တော်မှာစက်တင်ဘာ29ရက်နေ့ကပြုလုပ်ခဲ့တဲ့မြေသုံးချမှုစီမံခန့်ခွဲရေးကော်မတီသတင်းစာချန်နယ်ပွဲမှာသမ္မတရုံးပြောရေးဆိုခွင့်ရှိသူပြန်ကြားရေးဒုတိယဝန်ကြီးဦးရဲထွတ်ကသင်္ကန်းချုပ်မြေကြောင်းကန်ရက်ွက်တွေမှာတည်ယူထားတဲ့မြေတွေကိုသက်ဆိုင်ရာဝန်ကြီးဌာနတွေကဆက်လက်အသုံးပြုဖို့အထောက်အထားအခိုင်အမာမရှိရင်ပြန်ပေးရမှာဖြစ်တယ်ဆိုပြီးတော့ပြောကြားခဲ့ပါတယ်ခင်ဗျာ။စကိုင်းတိုင်းကလေးမြို့မှာမိုးသည်ထန်ပြီးတော့မြစ်တာမြစ်နဲ့အနီးနားမြစ်ချောင်းတွေမနေ့ကရုတ်တရက်ရေကြီးခဲ့တဲ့အတွက်လူ6ဦးသေဆုံးပြီးတော့2ဦးပျောက်ဆုံးနေတယ်လို့သိရပါတယ်။ဒေသခံတွေနဲ့ပြည်တွင်းသတင်းမီဒီယာတွေရဲ့ရေးသားဖော်ပြချက်အရမြို့တွင်းမြို့ပြင်ရေကြီးပြီးတရ15ဆင်းနေအိမ်15လုံးနဲ့တဲအလုံး40ပျက်စီးခဲ့လို့ဆိုပါရယ်တောင်ကြားချောင်းရေကြောင်ကလေးမြို့အနီးနတ်ကြီးကုန်းကျေးရွာအုပ်စုမှာလူနဲ့ပိတ်ဆံတွေရေထဲမျောပါသွားတာတွေရှိတယ်လို့လည်းဒေသခံတွေကဆိုပါရယ်လက်ရှိကောက်ခံရရှိတဲ့စည်ရင်းတွေအရကလေးမြို့ရေဘေးသင့်ပြည်သူ3132ဦးရှိပြီးတော့ကလေးမြို့အာထက3အမက5အမက15အမက3နဲ့ဇေယျဒုက္ခဘုံတော်ကြီးကျောင်းသကလဘုံတော်ကြီးကျောင်းတွေမှာကယ်ဆယ်ရေးစခန်းတွေဖွင့်လှစ်စောင့်ရှောက်ထားရတယ်လို့လည်းသတင်းရရှိပါတယ်ခင်ဗျာတရုတ်မြန်မာချစ်ကြည်ပွဲတော်ကိုတရုတ်နိုင်ငံနယ်စပ်ကယူနန်ပြည်နယ်ရွှေလီမြို့မှာဒီကနေ့စတင်ဖွင့်လှစ်လိုက်ပါတယ်ဒီပွဲတော်ကိုတရုတ်နိုင်ငံဆိုင်ရာမြန်မာကောင်စစ်ဝင်ဦးအောင်ကျော်ဦးနဲ့ရွှေလီအုပ်ချုပ်ရေးမှူးတို့ကတက်ရောက်ဖွင့်လှစ်ပေးခဲ့ပါတယ်ဒီချစ်ကြည်ရေးပွဲမှာပဲတရုတ်နိုင်ငံယူနန်ပြည်နယ်ဘက်မှာရောမြန်မာဘက်ရှမ်းပြည်နယ်မှာပါနေထိုင်ကြတဲ့ရှမ်းနဲ့ကချင်တိုင်းသားတွေရဲ့ရိုးရာဝတ်စုံတွေနဲ့ယဉ်ကျေးမှုပြပွဲတွေပြသခဲ့သလိုနှစ်နိုင်ငံအားကစားသမားတွေပါဝင်တဲ့ချင်းလုံးပြိုင်ပွဲတိုင်းပြိုင်ပွဲတွေကိုလည်းကျင်းပပါတယ်။ဒါ့အပြင်နှစ်နိုင်ငံနယ်စပ်ကတိုင်းရင်းသားတွေရဲ့နွားလဲပြိုင်ပွဲတွေကိုလည်းကျင်းပခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်တွေကနှစ်နိုင်ငံအပြိုရန်ကောက်ရိုက်ပွဲတွေကြောင်းမြေရနာရွေးချယ်ပြိုင်ပွဲနဲ့မယ်ယူပွဲတွေကျင်းပပြီးမယ်အခုနှစ်ချစ်ကြည်ရေးပွဲမှာတော့မနေ့ကလာမများပဲယောနေသွားတာရှိတယ်လို့တက်ရောက်သူတွေကပြောပါတယ်တရုတ်မြန်မာချစ်ကြည်ရေးပွဲတော်ကို2000ခုနှစ်ကစပြီးတော့နှစ်စဉ်ကျင်းပလာတာဖြစ်ပြီးတော့မူလကမေလမှာကျင်းပပြီးမယ်နောက်စပိုင်းမှာအောက်တိုဘာလကိုပြောင်းရွှေ့ကျင်းပလာခဲ့ပါတယ်ခင်ဗျာဒီညတော့သတင်းတွေရောက်ပါပါခင်ဗျာ RMA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြာခင်မနေ့ပိုင်းတော့မှာပဲသတင်းဆောင်ပါတွေတွေ့ဆုံမေးမြန်းခန်းတွေကိုထုတ်လွှင့်သွားမှာဖြစ်ပါတယ်ကျွန်တော်တို့ RFA ရုပ်မြင်သံကြားစီစဉ်တွေကိုမြန်မာစံတော်ချိန်ည8:00နာရီခွဲကနေ9:00နာရီထိညစဉ်ညတိုင်းထုတ်လွှင့်ပေးနေပါတယ်ဝေဖန်ကြံပေးတာတွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးရေးမြန်သာကြားစီစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်လူအဖွဲ့အစည်းတို့မှငြိမ်းချမ်းရေးညီညွတ်ရေးနဲ့အတူလက်တွဲနေထိုင်နိုင်ဖို့ရည်ရွယ်ချက်နဲ့ကမ္ဘာဘာသာပေါင်းစုံတွေ့ဆုံနှီးနှောဖလှယ်ပွဲကိုရန်ကုန်တိရကူကမ္ဘာဗုဒ္ဓတက္ကသိုလ်မှာနှစ်ရက်ကြာကျင်းပပါတယ်ဒီကြောင်းပြည်စုံကိုကျွန်တော်တို့ RFA တင်တော့ကိုနေမျိုးထွန်းတင်ပြထားပါတယ်ခင်ဗျာတိရကူကမ္ဘာဗုဒ္ဓတက္ကသိုလ်ရန်ကုန်နဲ့အမေရိကန်နိုင်ငံဝါရှင်တန်မြို့မှာရှိတဲ့Institute of Global Engagement IGE တို့ဥဆောင်ကျင်းပတဲ့ကမ္ဘာဘာသာပေါင်းစုံညီလာခံကိုမနေ့ကနေဒီကနေ့အထိနှစ်ရက်တာကျင်းပခဲ့တာဖြစ်ပြီးနိုင်ငံပေါင်း10နိုင်ငံကဘာသာရေးခေါင်းဆောင်တွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ဒီညီလာခံရဲ့တွေ့ဆုံဆွေးနွေးမှုကနေဘာသာပေါင်းစုံချစ်ကြည်ရင်းနှီးမှုရရှိစေလိုတာကြောင့်အခုလိုကျင်းပရတာဖြစ်တယ်လို့တိရကူဆရာတော်ဒေါက်တာအရှင်ညာနေတရကအခုလိုမိန့်ကြားပါတယ်။ရတဲ့ချစ်ခင်ရင်းနှီးမှုမရရင်ရပါတရားကိုခွင့်မလို့နိုင်ရင်ပြောင်းကြောင်ပြောင်းနားမလဲရင်ကို existent မပြုတ်လက်တွဲဖို့မဖြစ်လက်မထနိုင်လို့ရှိရင်မဖြစ် security ဆိုရင်အပြဲမလုံခြုံရေးနဲ့အတွင်းမဲ့ကစိတ်ဓာတ်လုံခြုံရေးလည်းပဲအရေးကြီးအဲ့ဒီစီဝေးကြီးကျင်းပလိုက်တဲ့အတွေ့အကြုံ tension ပေါ့စိတ်ထဲမှာတင်းမာနေတာတွေရောတာတော့ရောသားလိမ့်မယ်လို့တို့ပြန်မျောလင်းနေတရားတွေရရင်းနှီးသွားတဲ့အတွက်ကြောင့်လုံခြုံရေးပူကောင်းလာလိမ့်မယ်လို့လည်းတွေ့တယ်စိတ်ထဲမှာညနေနဲ့တရားတွေရရင်းနှီးချစ်ခင်မှုရပ်သွားတဲ့အတွက်ကြောင့်လည်းလက်တွဲနေတယ်ဖို့လည်းပဲနိုင်ငံတော်အတွက်ရောအဲလူမျိုးတွေအားလုံးရဲ့အတွက်ရောတို့သာသနာတော်အတွက်ပါပို့ပြီးတော့စိတ်ချရလိမ့်မယ်လို့အဲကြိုးရှိတယ်ပဲလို့ယုံကြည်ပြောလို့အဲ့ဒီကြောင့်လည်းကျတဲ့ဒီနေ့ဒီစီးရီးကိုတို့တွေကျင်းပခြင်းဖြစ်ပါလေမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အကြမ်းဖက်ပဋိပက္ခတွေဟာဘာသာရေးကိုခုရုံးလုပ်ပြီးအနူကျန်းစည်းခံနေရတာဖြစ်တယ်လို့အစ္စလမ်ဗိမာန်အကြီးကဲဦးအေးလွန်က RFA ကိုပြောပါတယ်ဒီနေ့ဗမာပြည်မှာဖြစ်နေတဲ့ပြဿနာရက်ကဘာသာရေးအထီးကဲမဟုတ်ပါဘူးဘာသာရေးပဋိပက္ခလည်းမဟုတ်ပါဘူး
မြန်မာနိုင်ငံဟာဘာသာပေါင်းစုံလူမျိုးပေါင်းစုံငြိမ်းချမ်းစွာရှင်တွဲပြီးတော့နေထိုင်နေတဲ့နိုင်ငံပါအဲ့လိုကိစ္စရများသည့်ကျွန်တော်တို့ဘာသာရေးမဟုတ်ပါဘူးသို့တော့ဘာသာရေးကိုဒီနေ့ခုတုံးလုပ်ပြီးတော့ပါဘာသာရေးကိုအတုံးချပြီးတော့ပါမြင့်မြတ်တဲ့ဘာသာရေးကိုမနေ့ကကျွန်တော်စကားလုံးသုံးလိုက်တယ် hijack အနှူးချစိတ်ခံနေရပါတယ်ဒါကိုကဲတင်မှုလို့ပါတယ်မြန်မာနိုင်ငံဟာဗုဒ္ဓဘာသာအကိုးအကွယ်သူအများစုနေထိုင်တဲ့နိုင်ငံဖြစ်တာကြောင့်ဆရာတော်ကြီးတွေရဲ့ဥဆောင်မှုအခန်းကဏ္ဍဟာအရေးပါတယ်လို့တဏ္ဍနဓမ္မပါလကဟိန္ဒူအဖွဲ့ချုပ်အကျိုးတော်ဆောင်ဒေါက်တာလှထွန်းက RFA ကိုပြောပါတယ်မြန်မာနိုင်ငံသည်ဗုဒ္ဓဘာသာနိုင်ငံဖြစ်တယ်ဗုဒ္ဓဘာသာကြီးတကယ်ငြိမ်းချမ်းရေးကိုအဓိကပြုတဲ့ဘာသာပါနော်ငြိမ်းချမ်းရေးဟာဒီမြန်မာနိုင်ငံမှာမရှိနိုင်ဘူးမဖြစ်နိုင်ဘူးဆိုတာကလုံးဝမရှိဘူးဖြစ်ကိုဖြစ်မယ်ယုံကြည်တယ်ကျွန်တော်ကတော့ကျွန်တော်အနေနဲ့ယုံကြည်တယ်ဒီမှာတချို့ပုဂ္ဂိုလ်တွေရှိတယ်ယဟန်တိုင်းကတော်တွေရှိတယ်သူတို့ကနည်းနည်းလေးဥဆောင်ပြီးတော့လှုပ်လာတာဒါအားလုံးဒီမှာပဲပြပနိုင်ကလာဖို့မလိုဘူးလှုပ်ဖို့မလိုဘူးကျွန်တော်အမြင်ကတော့ပြပလာလေးလေးပို့ပြီးတော့ရှုပ်ထွက်လေးလေးပဲဖြစ်နေတယ်ပြည်တွင်းမှာလက်ရှိအကြမ်းဖက်ပဋိပက္ခဖြစ်ပွားနေတဲ့နေရာဒေသတွေကိုဘာသာရေးခေါင်းဆောင်တွေကိုယ်တိုင်တွားရောက်ပြီးငြိမ်းချမ်းစွာနေထိုင်ကြဖို့လှုပ်ဆောင်သွားမယ်လို့ဆရာတော်ဒေါက်တာအရှင်ညာနေတရကဆက်လက်မိန့်ကြားပါတယ်။နှစ်ရက်တာကျင်းပတဲ့ကမ္ဘာဘာသာပေါင်းစုံညီလာခံကိုသမရဥသိန်းစိန်နဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကရာဒေါအောင်ဆန်းစုကြည်တို့ကမနေ့ကအောက်တိုဘာလ၁ရက်နေ့မှာတဝန်လွှာတွေပေးပို့ခဲ့ပါတယ်။သမရယုံဝင်ကြီးဦးအောင်မင်းနဲ့တာရဏာရေးဝင်ကြီးဦးဆန်းစင်းတို့ကလည်းအသီးသီးတဝန်လွှာတွေဖတ်ကြားခဲ့ကြပါတယ်။ဒါ့အပြင်ဘာသာရေးခေါင်းဆောင်တွေကလုံခြုံရေး၊ငြိမ်းချမ်းရေးညီညွတ်ရေးနဲ့ဘာသာပေါင်းစုံအတူရှင်တွဲနေထိုင်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။ခုနေမျိုးထွန်းတင်ပြသွားတာဖြစ်ပါတယ်ခင်ဗျာ။အခုရပိုင်းတော့မကွေးတိုင်းနေရာတချို့မှာမိုးများနေတဲ့အတွက်မကွေးနေပြီးတော့ကားလမ်းရေကျော်တရားတိုးပြတ်သွားတယ်လို့သိရပါတယ်။ကျွန်တော် RF တင်တော့ကိုစောအတူတင်ပြထားပါတယ်ခင်ဗျာ။အော်တိုဘလက်တည့်ရဲ့နနေ့တနာကြီးကမကွေးနေပြီးတော့ကားလမ်းပိုင်းရှိလက်ကန်ကွန်ကရစ်ရေကျော်ချောင်းရီတိုက်စားခံလိုက်ရတဲ့အတွက်ရင်သွာလာမှုရက်တန့်စေခဲ့ပါတယ်။မကွေးတင်ပြီးတော့ရန်ကုန်ခီးစွာပို့ဆောင်ရေးမော်တော်ယာဉ်များအခြားကုန်တင်ရင်များအထားသွာလာနေတာလည်းဖြစ်ပါတယ်။စတင်လမ်းပေါင်းလှုပ်စဉ်အခါကဒေသခံများထံမှချောင်းရီကျမှုကိုလေ့လာစုံစမ်းပြီးမှရေကျော်ကွန်ကရစ်ကိုတိစောက်ခဲ့တာလို့မကွေးစောက်လို့ရေးအင်ဂျင်နီယာဌာနကပြောပါတယ်။ဆိုမယ်ဆိုရင်ဒေသခံတွေကိုစုံစမ်းရတော့ပေါ့ရေရဘလောက်အတိုင်းထားပြီးသွားနိုင်တယ်ရေရဲ့စီးတဲ့အချိန်ကဘလောက်လိုရလဲဆိုတာကိုတုတ်ပြီးလို့ရှိရင်အဲ့လိုမျိုးတိုင်းမေးပြီးလို့ရှိရင်ဒီချောင်းရဲ့ဒီရေချောင်းစီးစင်းတဲ့ဟာကိုတိုင်းတာပြီးတော့မှရုံးချုပ်ကနေပုံထုတ်ပေးပါတယ်ပြီးထုတ်ပေးတဲ့ပုံနဲ့ပဲဆောင်ရွက်ခဲ့ဒေသခံများအနေနဲ့လက်ကမ်းချောင်းရဲ့ကြာစင်းမှုဟာ250အတွင်းအပြင်းထန်ဆုံးဖြစ်တယ်လို့ဆိုပါတယ်ချောင်းရဲ့မိုးရွာသွင်းမှလာရေစီးစင်းတဲ့ချောင်းလေးဖြစ်ပါတယ်ဒီလမ်းတော့ခမဒီလိုမကြုံဘူးလေဒါဒီကရေအားကြီးပြီးတော့ဒါလည်းပိုက်သွားတယ်ပဲတည်ရတယ်တရားကျူတာတော့ခုမနေ့လင်းမှကျူတာပါဒီကတော့မနေ့ကမူကျုတ်ကတည်းကစကြတာပေါ့လက်ရင်သွားရတော့မပါဘူးခုမှဘိုးကြီးအားကြီးလာခုနှစ်မှာရုံသားတော့မကြုံဘူးငွားပေါက်စားတွေပါတော့ပါတယ်လမ်းမိုင်းကို2020-2017မှာပြည်သူစောက်လို့ရေးနဲ့ပြင်ပကုမ္ပဏီတစ်ခုဖြစ်တဲ့ကင်းစောက်လို့ရေးကုမ္ပဏီတို့ပူးပေါင်းစောက်လို့ခဲ့တာလို့ပြောပါတယ်လမ်းပျက်စီးမှုကိုတော့စောက်လို့ရေးဌာနကပဲတာဝန်ယူပြင်ဆင်သွားမယ်လို့ပြောကြခဲ့ပါတယ်နောက်ဒီလိုမျိုးထူးခဲ့တဲ့ရေကလည်းမကြုံဘူးပါဘောဒီလမ်းပြီးကြတယ်ဒီတစ်ခါပဲကြုံဘူးချောင်းရေကအစမတန်များပြီးတော့ဒီလမ်းချောင်းကပြတ်သွားတဲ့မြေသားပေါင်းကိုစီးနေတဲ့အတွက်ဒီလမ်းချောင်းပြောင်းအရင်ဆောင်ရွက်လိုက်ပါတယ်လမ်းအပေါ်ဒီသွားရက်နေတဲ့ရင်တွေအခုချက်ချင်းသွားလို့ရအောင်ဘေးကလမ်းဘေးမြေကိုယူပြီးတော့ဟိုယာယီလမ်းလွဲဆောင်ရွက်ပေးနေပါတယ်ရှင်အခုဆိုရင်သွားလို့ရတော့မှာပါဒီချောင်းနှစ်ဘေးမှာပြောင်းမွေးမြေတွေလောက်ကန်နေလို့သူကတော့လွန်ခဲ့တဲ့ရက်ပိုင်းများကလည်းချောင်းရေကျမှုများပြားခဲ့ပြီးမွေးမြေတွေပြားများဆုံးရှုံးခဲ့ရတယ်လို့ပြောကြခဲ့ပါတယ်ခင်ဗျာ။ဆန်ငါရဲ့နေရဆန်နိုင်ခွဲလောက်ကလေအုံနေမျောခံရတယ်။ရှောင်းနေပြီလေအဲခါတိုင်းတစ်ခါမှမနစ်ဘူးဘူးမနစ်တာလေ။အုံ50လောက်ပါသွားတယ်ဒီမှာ။မှသိစိတ်လောက်နားသွားတယ်။ဒီနေ့ထားတဲ့ဟာလေးတွေပြောတာရရှိသမဲ့ဟာနဲ့ဆိုဘယ်နဲ့လိမ့်မလို့ကျွန်မတို့က။အားဖြင့်တော့ကိုစော်တူသတင်းပေးပို့သွားတာပါခင်ဗျာ။အခုတစ်ခါတွေ့ဆုံမေးမြန်းချက်တစ်ခုကိုထုတ်လွှင့်มาဖြစ်ပါတယ်။ဒီကဲလွတ်တော်သက်တမ်းနှစ်နှစ်ခွဲကာလအတွင်းမှာလွတ်တော်ကိုယ်စားလှယ်ရဲ့ဆောင်ရွက်နိုင်မှုအခြေအနေတွေကိုဒီကြောင်းနေလေ့လာထားတဲ့မြမရေးရလေ့လာသူဦးဝင်းမျိုးသူကို RFA သတင်းတော်ကိုမျိုးစော်ကိုတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ
လွတ်တော်ထဲမှာဆွေးနွေးနေတဲ့မိကုန်းနေအဖြစ်မိကုန်းနေနဲ့ပတ်သက်ပြီးတော့ကိစ္စရည်နဲ့ပတ်သက်ပြီးတော့ဒီအစိုးရရောအစိုးရဝန်ကြီးဌာနတွေရောကျွန်တော်တို့ဗာဒီမြန်တာဝန်ယူပြီးတော့လာရောက်ဖြေရှင်းတဲ့အပိုင်းဟာဘယ်လောက်မြန်တွေ့လဲမသိခင်ဗျာအဲ့အဲ့ဒါစိတ်ဝင်စားဖို့ကောင်းတယ်ဘာလို့လဲဆိုတော့ဒီလွတ်တော်ကလည်းမေးတယ်ဒီတဆန်ရအစိုးရဖွဲ့ရလဲလွတ်တော်ရဲ့ဒီအဲဆောင်းလို့ဆောင်ရွက်ချက်တွေပေါ်မှာဘယ်လိုတုံ့ပြန်လဲပေါ့ဗျာဒါသူတို့ရဲ့ဆက်ဆံရေးကိုကြည့်မယ်ဆိုရင်ဥပမာကျွန်တော်တို့အခုရထားတဲ့ကျွန်တော်လေးလာနေတဲ့ဂိန်းကနန်းရပဲပြောရရင်တော့ဥပမာမေးသမျှမေးခွန်းနေပေါ့မေးခွန်းနဲ့ပဲအရင်ကြည့်မယ်ဆိုရင်မေးခွန်းနေအနေနဲ့ပြောရင်သူက24ရာခိုင်နှုန်းလောက်ပဲဆက်လက်ဆောင်ရွက်ပါမယ်လို့ပြောတယ်ပေါ့เนาะဒါဆောင်ရွက်ပါမယ်ပေါ့ကျန်တဲ့ဟာတွေကတော့ညင်းထုတ်လိုက်တယ်ပေါ့ဒါမလုံနိုင်ပါဘူးဆိုတော့18ရာခိုင်နှုန်းရှိမယ်ဟိုမှာမတန်းတင်ထားပါမယ်ပေါ့เนาะတော်တော်လေးတွေဟိုရေးရကြည်ကြအဖြစ်မပါဘူးပေါ့เนาะဒီလိုမျိုးရွှေဆိုင်ထားတဲ့ဟာမျိုးတွေကတော့အများစု60ရာခိုင်နှုန်းရှိတယ်ဆိုတော့အဲ့တော့ဒါတော့မေကွန်းနဲ့မေကွန်းပေါ်မှာလည်းအမျိုးအစားပေါ်လည်းမဟုတ်ဘူး။အကြမ်းမြင်ကတော့နည်းနည်းလေးဟိုဘယ်ဟို resistant ဖြစ်နေတယ်လို့များပြောလို့ရမှာ။အဲ့တော့ပမာလို့ပြန်ရင်တော့နည်းနည်းလေးဟိုကာကွယ်တဲ့သဘောအနေနဲ့ဖြေတာတွေများများလာလို့အကြမ်းမြင်လို့တုံ့တက်လို့ရတယ်။အဲ့တော့အမေးတစ်ခုတည်းတင်မဟုတ်ဘူး။ကျွန်တော်တို့ဒီဟိုပါပေါ့နော်။ဒီအဆိုပေါ့အဆိုဘက်ကိုကြည့်ပြန်တော့လေ။မမူဝါဒပိုင်းဆိုင်ရာမေးတဲ့အဆိုဆိုရင်လည်းဆိုရလို့ညင်းနိုင်များတယ်56ရံလောကညင်းထုတ်တယ်ဗောနော်ဆိုတော့ဒါကဟိုဒီအဆိုအဖွဲ့ကလည်းလွတ်တော်ဘက်ကဆောင်ရွက်ပုံမှန်နေဖို့သူတို့လည်းပြင်ဆင်နေရတဲ့သဘောရှိတယ်တိတ်ပြီးတော့ဒီပုံမှန်အကျွမ်းတဝင်နဲ့ခလိုက်လိုက်လဲလဲသူတို့ဆောင်ရွက်ပုံလေးတွေမှာဒီတဲ့ပုံမကလှုပ်ဖို့လိုသေးတယ်ထင်တယ်ဘာလို့လဲအရင်တော့ကသူတို့ကကိုယ်တိုင်ပဲဥပဒေလည်းပြုကူသူတို့ပဲအကောင့်ထဲပေါ်တဲ့သဘောဆိုတော့အခုကဥပဒေပြုတာတသက်တီးကြဖြစ်လာတဲ့ခါကျတော့ဒီပေါ်မှာတိတ်ပြီးတော့ယင်းညွှန်ဝင်မှုအပိုင်းအားပို့ပြီးတော့တိတ်မရှိသေးတော့လေသူတို့အပြုသဘောဆောင်ဖြေတာတွေပို့ဖြစ်ဖို့လိုသေးတယ်လို့ဒါကျွန်တော်တို့ကတော့မြင်နေပေါ့လွတ်တော်နှစ်နှစ်ခွဲကာလကိုဆရာတို့ဘယ်လိုများတုံ့တက်လို့ရမလဲမသိခင်ဗျာအဲ့တော့ဟိုလွတ်တော်ဒီထဲမှာပေါ့ဗျာလွတ်တော်အမတ်တွေနေရဆိုဘယ်သူတွေတက်ကြွဆုံးလဲဆိုတာလေကျွန်တော်တို့လေ့လာတယ်ပေါ့လေ့လာဆိုတော့10ယောက်ပေါ့ဗျာဘယ်အမေးများဆုံး10ယောက်ဆိုရင်အမေးများတဲ့လွတ်တော်အမတ်တွေကတက်ကြွဆုံးလွတ်တော်အမတ်တွေကိုကြည့်မယ်ဆိုရင်အများဆုံးသူတို့မေးတဲ့ချိန်မေးခွန်းချိန်ရင်းနဲ့တွေ့မယ်ဆိုရင်မှာ12ယောက်ကနေပြီးတော့22ချိန်ကနေ24ချိန်မေးတဲ့လွတ်တော်ကိုယ်စားလှယ်တွေရှိတယ်ပေါ့နော်အဲ့ဒါမှာတော့အများဆုံးကတော့ဆောင်းပြောတယ်ဦးသိန်းညွန်တို့ကျွန်တော်ဒေါက်တာမြတ်ညံနာဆိုတော့ကတော့အဓိကအမေးများတဲ့လူတွေပါပဲ USTB ဒီကျွန်တော်တို့ကြမ်းခံရင်းနဲ့ပြန်ပြိုးရေးပါတီကလည်းမေးတဲ့လူတွေလည်းရှိပါတယ်အဲ့တော့အကြမ်းမင်းမေကွန်းဒီမေကွန်းနေနဲ့ပြန်တုံ့ပြန်မှုကိုကျင်ကြမ်းခံရင်းဖွံ့ဖြိုးရေးမေးတဲ့မေကွန်းတွေကပို့ပြီးများအောင်တဲ့သဘောများရှိလားမသိဘူးဒါဆိုသူတို့ရဲ့ success rate ပေါ့ဆိုတော့အစိုးရကဒါကိုတက်ဆိုင်ရဖြေကြတဲ့လူကလိုက်ပြီးဆောင်ရွက်ပါမယ်ဆိုတော့42ရာခိုင်နှုန်းရှိတယ်အမှဦးသိညွန့်ဆိုရင်အမေးတော့အများဆုံးပဲဒါပေမဲ့သူ့မေကွန်းအများစုကအငင်းခံများပြီးတော့သူအစိုးအောင်တဲ့မေးအောင်တဲ့မေကွန်29ရာခိုင်နှုန်းလောက်ပဲရှိတယ်ပေါ့ဒေါက်တာမြတ်ညာနာဆိုလဲသူလဲအမေးများတဲ့တဲမှာတော့ဟိုမေးလဲများတယ်သူဖြေတာကိုအများသောအဖြစ်ဟိုဘက်ကအပြူသဘောမျိုးပြန်ဖြေတာလဲတွေ့တယ်ငေါ55ရာခိုင်နှုန်းလောက်ကသူပြောတဲ့မေးတဲ့မေကွန်တွေကိုဖြေသွားတယ်ပေါ့เนาะအဲ့တော့တင်တဲ့အကြောင်းအရာရဲ့တင်တဲ့မေးပုံမေးနည်းရဲ့ပုံမှာမူတည်ပြီးတော့တုံ့ပြန်ပုံတွေကစိတ်ဝင်စားဖို့ကောင်းပါလေဒါတွေကတော့မေကွန်ရဲ့အမျိုးအစားတစ်ခုချင်းပုံမှာလေ့လာရမယ်ပေါ့เนาะတော်တော်လည်းပဲအမှထူးထူးခြားခြားလေးကျွန်တော်တို့ဟိုပြောကျင်တာမေကွန်းတဲ့ကျွန်တော်ပုဂ္ဂလိကအနေနဲ့ပြောရင်တော့အဓိကသူကဒီဟိုလွတ်တော်အမတ်တွေအနေနဲ့ကကျွန်တော်တို့ဒီဥပဒေချမ်းတွေကိုပို့ပြီးတော့ပြုတ်ဖို့လိုမှာပေါ့နော်အဲ့တော့ဥပဒေချမ်းပြုတ်တဲ့နေရာကတော့တအားကိုအားနေနေတယ်လို့ကျွန်တော်ပြောကျင်တယ်အဲ့တော့ကျွန်တော်တို့ဒီမှာကောက်ထားတဲ့ဆင်းရဲ54ခုပေါ့6ချိန်မြောက်အထိစီဝင်းမှာ54ဥပဒေချမ်းသူတို့တင်တယ်အဲ့ဒီမှာအများစု80ရာခိုင်နှုန်းကအစိုးရတင်တာပဲဖြစ်တယ်အဲ့တော့ဒီမွန်ပါတီတခုပဲတိုင်းသားပါတီတွေကမွန်ပါတီတခုပဲအစိုးတခုတင်တာsorry ကျွန်တော်တို့ဒီဥပဒေချမ်းတင်တာတွေ့တယ်ဒါကျွန်တော်တို့ကြံ့ခိုင်နေတဲ့ဖွံ့ဖြိုးပါတီကတော့ကျွန်တော်တို့ဒီအစင်းရဆိုရင်15 30ရာခိုင်နှုန်းလောက်သူတို့တင်တယ်ပေါ့နော်အဲ့တော့ကျွန်တော်ထင်တယ်ဒီနေရာမှာတော့ကျွန်တော်တို့ဟိုဒီမိုကရေစီပါတီတွေအလုတ်အများကြီးလုတ်ဖို့လိုသေးတယ်ပို့ပြီးလေ့လာဖို့လိုတယ်ဥပဒေချမ်းတင်တဲ့အစင်းတီကိုရအောင်မေကွန်းနေမကအောင်ပေါ့ဗျာအစိုးလေးနဲ့ဒီမကပဲနဲ့ဥပဒေချမ်းတင်နိုင်တဲ့အစင်းရအောင်တော့အများကြီးလုပ်အောင်မယ်တို့ကျွန်တော်မြင်ပါလေ။ဟုတ်ကဲ့မြတ်ဆရာဦးဝင်းမျိုးသူကို RF ပြန်နေအများကြီးကျေးဇူးတင်ပါခင်ဗျာ။ရန်ကုန်ရွှေကုန်းတိုင်း NLD ရုံးချုပ်မှာစက်တင်ဘာ29ရက်နေ့ကပါတီတီထောင်ခြင်း25နှစ်အခမ်းအနားပြီးမှာဒေါက်ဆန်းစုကြည်ကသတင်းတောက်တွေနဲ့တွေ့ဆုံစကားပြောခဲ့ပါရယ်။ဒီအကြောင်းကိုတော့ကျွန်တော်တို့ RF သတင်းတောက်ကိုကြော်ထုတ်နိုင်တင်ပြထားပါရယ်ခင်ဗျာ။ရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာကျင်းပတဲ့ပါတီတီထောင်ခြင်း25နှစ်ပြည့်ငွေရတုအခမ်းအနားအပြီး
အဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကသတင်းထောက်တွေနဲ့တွေ့ဆုံခဲ့တာပါဒီတွေ့ဆုံပွဲမှာဒေါန်ဆန်းစုကြည်ကအမျိုးသားရင်ကြားစရေးအတွက်တက်မတော်နဲ့နိုင်ငံရေးအဖွဲ့အစည်းတွေကြားဖြည့်တွေ့ဖို့လိုအပ်နေတယ်လို့ပြောပါတယ်နိုင်ငံတနိုင်ငံလုံးကချင်းပါတယ်ဆိုဘာဖြစ်လဲဆိုတော့ဒါအမျိုးသားရင်ကြားစရေးအုပ်ချုပ်ဖြစ်တယ်နော်တမ်းတော့လည်းဒီဒီအပားနိုင်ငံရေးအဖွဲ့အစည်းများအကြအနေနဲ့ဆွေးနွေးတာနေအဲ့တော့ဟိုအတိအနေနဲ့အားရဆိုတော့အားမရဘူးဆိုတော့ဘာဖြစ်လဲဆိုတော့အခုနေ့ဒီတမ်းတော့လည်းချိန်ပြမှုကြောင့်ဖြစ်တယ်နော်အဲ့တော့အဲ့လိုချိန်ပြမှုရှိဖို့ပြောတယ်ဒီလိုချိန်ပြမှုရှိမှသာလေတယောက်ကြောင့်တယောက်ဖြစ်ရတယ်အဲ့လိုချိန်ပြမှုကလည်းအဆင့်ဆွေးနွေးပြီးတော့ကိုယ်နိုင်ငံအတွက်ဒီလိုကြိုးပမ်းနိုင်ပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးပြောကြရမှာတော့ဖွဲ့စည်းပုံအခြေခံဥပဒေမပြည့်စုံနိုင်ပေမယ့်ပြည်တွင်းငြိမ်းချမ်းရေးရရှိမှာမဟုတ်ဘူးလို့ပြောပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဆိုရင်ဘို့လိုအပ်တဲ့အချက်ကြောင့်အခုကအဲပြည်တွင်းငြိမ်းချမ်းရေးပဲ။ဒီနိုင်ငံမှာတရားမှုတွေစုံမှုတွေမရှိလို့ရှိရင်ငြိမ်းချမ်းရေးဆိုတော့ရ။ဥပမာဆိုရင်ဂုဏ်သာပြည်စစ်ပွားနေကြတယ်ကွာ။အဲ့ခါကြီးဆိုင်ရဲ့သဘောတူညီချက်တွေလုပ်။သဘောတူညီချက်တွေလုပ်ပြီးတော့ဒီတရားမှုတွေစုံမှုတွေမရှိရင်ဒီသဘောတူညီချက်တွေပြည်ပိမှန်တော့မှာ။ဒီတိုင်းနိုင်ငံဆိုရင်ဒီကြိုက်ခါရစေရတရားကကြည်စံတောင်းပြည်နိုင်လို့ရှိရင်တစ်ဆက်ကပြည့်ပြတ်သွားတယ်အဲ့တော့တရားဥပဒေစိုးမိုးရင်မရှိဘဲနဲ့ပြည်တွင်းငြိမ်းချမ်းရေးဆိုတာမရှိနိုင်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ဒေါ်အောင်ဆန်းစုကြည်ကအခုလိုပြောကြားခဲ့ပါတယ်။ဥပဒေအခြေခံဥပဒေကိုပြင်မှုရှိ2015ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတွေလို့ပြောနိုင်မှာမဟုတ်ဘူး။လွတ်လပ်ရင်လွတ်လပ်လိမ့်မယ်။တို့ဘောမဲထဲနေမှာလွတ်လွတ်လပ်မဲထဲအိမ်မဲထဲနိုင်တယ်။ဒါပေမဲ့အစကတည်းကမျှတမှုမရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာကျင်းပတဲ့ရွေးကောက်ပွဲဆိုတာဘယ်လိုမှမျှတမှုအခုဆက်ပြီးကချင်တိုင်းသားအစီအစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်ကုလသမဂ္ဂလူသားချင်းစာနာမှုအကူအညီပေးအဖွဲ့လိုင်ဇာရောက်လာတဲ့အပေါ်မြန်မာအစိုးရကကျေးဇူးတင်စရာမရှိဘူးလို့ KNY ကပြောတဲ့အကြောင်းကိုမြန်မာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာမြန်စုရအခွင့်အရေးကိန္ဓာကွန် KIO ဝန်ဘုံမွန်တန်ချန်လဖုန်ကင်ဂျောလိုင်ဇာတဲ့ရှောင်းနန်လန် UN မွန်ကလွန်ဘုံဖုန်ကဖျင်းယန်ကရုံတုံချောင်းဝါလူဝိုင်မဂျောမြန်ကွန်ဆန်မကမ်စလန်တင်းစင်စုရဖဲကျေးဇူးတုံနာလမငါအိုင်ငါနာ KIO ကင်ဂျောစလန်လငိုင်းစွန်ဝိုင်ရေUN กรมตุ้มพงนี่ก็ไลซากรุปยินเพียนเยนตบามงาก็งายสัญญามชามุนคงดรามาตูสตามินาดุชาจริกเทกะกาติงคูไรนี่แพไดเซตัมบาสตาละมันมซุมลังนึงดอกรมจ่อไซเรไดเพียนเยนตบางนี่ก็พุนลุมยังเจยังไวใจมซัดมซุมไลซากัปปาเทอัลเลนบุมเพียนเยนจองบอดานี่เรพัมจ่อเนบิโดสุยันซากะกามีจีจูดุมนาลัมงายลัมแพไลซาตจุเกียโยเพียนเยนละกอนนอนกอมตีนุงโบสลังกบ่าตวยบีซาไนซอนสังลังวายเรโกโกดุมคางอไนเตมงฉันเตมงคมปัดสังดังมาเอมาดังดูอ่ะงอนมอมดาเลยสังจองยังเดชงะวะละเจนดานาวะกุนปานางวะสังอยู่เลยยังก็นันดีอาวะสานางาจังก็ค่ะฉันเตคังจ่อมาไปไรแต่เยจ่อไซเรียมจ่อ UN นี่ก็กรมจุ่มนี่ก็NGO นี่ก็นักสนามอยู่เช่นนาลางาเรื่องลำพ่อมัดวาใจเลยนั่นเดียวว่าลำพ่อจะได้มาสาคุณมาเรื่องอะไรก็เห็นสุยาแต่โซรามิเจตนาเชื่อปีนวางุนนะก็โม่มาได้เลยเชื่อมุ่งได้มาสาก็คุ้มปั้นไม่ชิงดังไม่เอ็มดังก็ช่วยเรื่องมือก็ก็เดี๋ยวนี้คุ้มปั้นอยู่จริงชินดูคุ้มปั้นใจก็ได้แต่ก็อันเชื่อองค์การก้นงานเด็ดกระจายนันโมมาตาไว้อาจจะจอดนายงอได้คุณนันมาทางโมมาตาเลยแต่จบก็ไปก็เนี้ยหนึ่งโมมามันิงคิงข้องชิลข้องหนึ่งทามงสุยามงพร้อมชิมซาลำจุครุจครุมหนึ่งเต้าหนึ่งโบอู้อองมินก็เกียวกินรานาพิญญาตบางนี้เดยูเอ็นเทกะกะมึงตันกาตกากรุมตุ้มช่างวานาลำเพะปัดคุมสกุดวาไซลำสลังบ้าตุ้ดจุนไหวเรဒီညတော့ live ရေးမိတဲ့ညအစီအစဉ်လေးဒီမှာပဲပြီးပါပြီခင်ဗျာမင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေ